ဒီနေ့ Christmas ရာသီမှာကလင်ငယ်တွေကိုသူရဲ့ computer tablet တွေ telephone တွေနဲ့ video game တွေကနေအယုံလွဲနိုင်မဲ့ကစားစရာအယုတ်တွေထုတ်လုပ်သွားဖို့အယုတ်ကုမ္ပဏီတွေကမျှော်လင့်ထားပါတယ်။အဆင့်မြင့်နည်းပညာသုံးအယုတ်တွေ Hollywood ဇာတ်ကားတွေထက်ကအတုံးဆောင်ပစ္စည်းတွေကိုကစားစရာအဖြစ်ပြောင်းလဲထုတ်လုပ်ထားတဲ့အယုတ်တွေကတော့အလတ်ရဲ့ရာသီမှာရောင်းအားအကောင်းဆုံးအကစားအယုတ်တွေဖြစ်လာနိုင်ပါတယ်။ဒီလိုကစားစရာအယုတ်တွေအကြောင်း AP သတင်းတပုတ်ကိုအခြေခံပြီး Marketing Future ကပြောပြပါမယ်ရှင်။လှူရှားသွားလာပြီးအသက်ကိုလိုက်တုပ်ပြန်နိုင်တဲ့အချင်းဆိုစကားပြောတတ်တဲ့ဒီကြက်တွေရုပ်ကလေးကိုတော့ Clever Kid လို့နာမည်ပေးထားပြီး Moose အယုတ်ကုမ္ပဏီကထုတ်တာပါဒီငှက်ကလေးကတော့လူအသံကိုလိုက်မှတ်ပြီးတုပ်ပြန်နိုင်စွမ်းရှိတဲ့ကစားစရာအယုတ်တွေကတစ်ခုပါ Star Wars စကားထဲမှာပါတဲ့ဒီလိုရောင်ကြီး Twin Tower မျိုးဆိုရင်တစ်လက်ကို $99.99 အထိပေးရပါတယ်ပစ္စည်းကကောင်းတယ်လို့ဈေးကလည်းကြီးပါတယ်ဝါဝီမီပိုဆောလိုနာမည်ပေးထားတဲ့ဘောလုံးကန်ကစားတတ်တဲ့ဒိုင်နိုဆောဆက်ရုပ်ကလေးတွေကိုတော့ smartphone application ကိုသုံးပြီးတော့ထိန်းချုပ်ကစားရပါတယ်။တိုးတက်လာတဲ့နည်းပညာကိုသုံးပြီးအသက်၈နှစ်ကနေ၁၂နှစ်အရွယ်ကလေးငယ်တွေကို computer game တွေ tablet တွေနဲ့ telephone တွေကိုသုံးပြီး game ကစားတာတွေကနေအယုံပြောင်းနိုင်ဖို့အတွက်အယုတ်ထုတ်တဲ့ကုမ္ပဏီတွေကကြိုးစားနေကြပါ။သူတို့အနေနဲ့လွန်ခဲ့တဲ့နှစ်အတော်ကြာကာလအတွင်း game ကုမ္ပဏီတွေနဲ့အပြိုင်ဆွဲဆောင်နိုင်တဲ့အယုတ်တွေကိုမထုတ်လုပ်နိုင်တာကြောင့်ကလေးငယ်တွေရဲ့အယုံဆိုင်မှုမရခဲ့ကြပါဘူး။ဒါပေမဲ့အခုတော့အစ်စ်မြင့်ဤပညာကိုသုံးပြီးကလေးတွေစိတ်ဝင်စားမဲ့အယုတ်တွေကိုဖန်တီးလာနေပါပြီ The toy industry lost the 8 to 12 year old. လက်ရှိနေကနေ12နှစ်ကြာကလေးတွေရဲ့စိတ်ဝင်စားမှုရအောင်အယုတ်ကုမ္ပဏီတွေကမထုတ်နိုင်ခဲ့ကြပါဘူး။အဲ့ဒီရွယ်ကလေးတွေကသူတို့ရဲ့ tablet တွေ၊ဖုန်းတွေနဲ့ video game တွေပဲကစားကြင်ကြတယ်။ဒီ game တွေနဲ့အပြိုင်စိတ်ဝင်စားစရာအယုတ်တွေကိုလည်းအယုတ်ကုမ္ပဏီတွေကမထုတ်နိုင်ကြပါဘူး။ဒါပေမဲ့အခုတော့အစ်စ်မြင့်ဤပညာအကျိုးကျေးဇူးနဲ့စိတ်ဝင်စားစရာအယုတ်တွေကိုဖန်တီးလာနေကြပါပြီ။The Avengers, Star Wars နဲ့ Frozen ရုပ်ရှင်ဇာတ်ကားတွေကဇက်ကွက်တွေနဲ့ကလေးငယ်တွေစိတ်ဝင်စားအောင်ဖန်ဆားတဲ့အချိန်ထဲမှာဒီကလေးတွေကိုတရေကောင်းဇက်ကောင်နေရာတွေမှာဝင်ပြီးတော့လှုပ်ရှားသွားလာကစားခြင်းအောင်အစ်စ်မြင့်ဤပညာနဲ့ပေါင်းဆက်ထားတဲ့ကစားစရာအယုတ်အများပြားကို Disney ကုမ္ပဏီကလည်းမကြသေးခင်တုန်းကမိတ်ဆက်ခဲ့ပါတယ်Hasbro ကုမ္ပဏီကထုတ်တဲ့ Nerf Rifle တနက်ကတော့ကြီးစံဘောလုံးလေးတွေကိုတစ်စက္ကန့်မှာပေးတရာအထိပစ်ခတ်ကစားနိုင်ပါတယ်။ဒီလိုကစားစရာမျိုးကိုတော့ Jackson Robots တို့လို14နှစ်နဲ့အထက်ကလေးငယ်တွေအတွက်ရည်ရွယ်ထုတ်လုပ်တာပါ။ Understand why cuz like kids probably are shying away from like the သူတို့ကစားရမယ့်အရွယ်အယုတ်တွေမဟုတ်ဘူးလို့မြင်ပြီးကလေးတွေကတချို့အယုတ်တွေနဲ့မကစားကြတော့တာလို့ကျွန်တော်ထင်ပါတယ်။ဒါကြောင့်အသက်နည်းနည်းပိုကြီးတဲ့ကလေးတွေကိုပိုပြီးဆွဲဆောင်နိုင်တဲ့ဒါမှမဟုတ်ပိုပြီးစိတ်ဝင်စားစရာကောင်းတဲ့ကစားစရာတွေကိုသူတို့ဖန်တီးလာတာကသဘာဝကျပါတယ်။ Hasbro ကုမ္ပဏီဟာ Star Wars ကစားစရာအယုတ်တွေကိုနှစ်ပေါင်း30ကျော်ကြာထုတ်လုပ်လာခဲ့တဲ့ကုမ္ပဏီပါ။လာမယ့်ဒီဇင်ဘာလ18ရက်နေ့မှာရုံတင်ပြသမယ့် Star Wars အခန်းခုနှစ် The Force Awakens စလန်ထွက်လာပြီးတဲ့အခါကျရင်သူတို့ရဲ့အယုတ်တွေကိုရောင်းအားအကြီးကျယ်မြင့်တင်ဖို့ရှိနေပါတယ်။လာမယ့် Christmas ရာသီအတွက်လူကြိုက်များမယ့်နောက်ယုတ်တစ်ခုကတော့အသံအမျိုးမျိုးထွက်ပြီးလမ်းလျှောက်မတ်တရက်နိုင်တဲ့ဒိုင်နိုဆောဆက်ယုတ်တွေဖြစ်ပြီးတော့ American $99နဲ့99စံပေးရပါတယ်။အဝေးထိတ်ခလုတ်နဲ့ကစားရတဲ့အမျိုးမျိုးလှန်နိုင်မှောက်နိုင်တဲ့ Hawk ကားယုတ်ကလည်းလူကြိုက်များပြီးဈေးနှုန်းကတော့$69.99စံရှိပါတယ်။iPhone နဲ့ Android ဖုန်းတွေနဲ့ထိန်းချုပ်ကစားရတဲ့ပြန်ကားဆက်လိုက်ကတော့$149.99ရှိပါတယ်။ဒီနှစ်အတွက်နှစ်စဉ်အယုတ်ရောင်းအားဟာ 6.2 ရာခိုင်နှုန်းရှိပြီးငွေကြေးအဖြစ်$19.86 ဘီလီယံရှိပါတယ်။ဒါဟာပြီးခဲ့တဲ့နှစ်နဲ့ရှင်ရင်4ရာခိုင်နှုန်းတိုးလာတာဖြစ်တယ်လို့ NPD သုတေသနအဖွဲ့ကပြောပါတယ်။အယုတ်ထုတ်တဲ့ကုမ္ပဏီတွေကအစ်စ်မြင့်ဤပညာတွေပို့သုံးလာတာနဲ့အမျှအယုတ်ဈေးတွေလည်းပို့ပြီးတော့ကြီးလာနေတာပါ။ဒီနေ့အထွေရောင်းအားအကောင်းဆုံးဖြစ်လိမ့်မယ်လို့မျှော်လင့်ထားတဲ့အယုတ်20ရဲ့ဈေးနှုန်းဟာပြီးခဲ့တဲ့နှစ်ကထက် $36 ရာခိုင်နှုန်းနီးပါးဈေးတက်ခဲ့ပြီးတော့ဗျမ်းမြ $64.99 တက်သွားခဲ့တာဖြစ်တယ်လို့ Fung Business Intelligence Center ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါရဲ့ရှင်။